ကျွန်တော်တရနေ့ဖွင့်မဲ့အထီးဖွင့်ပွဲအတွက်ထီလက်မှတ်ငွေကျပ်2.5ချောက်ဘီလီယံဘိုးပဲရောင်းရပြီးအနည်းဆုံးစုငွေကျပ်3000000ပဲပေးသွားဖို့ရှိနေပါတယ်ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်ရှင်ကျွန်တော်တရနေ့မှာဖွင့်လက်မဲ့29ကြိမ်မြောက်အောင်ပါလီထီဖွင့်ပွဲအတွက်ထီလက်မှတ်နေ့တက်သမာ6ဘီလီယံဘိုးပဲရောင်းထားပြီးအမြင့်ဆုံးငွေကျပ်3000000စုပဲ ပေးသွားဖို့ရှိနေပါတယ်။အပြည်လာမှာထီအုပ်ရေ2သိန်းကျော်ပဲရောင်းခဲ့ရပြီးအခုမေလမှာတော့ထီအုပ်ရေ2သိန်း600ကျော်ရောင်းကုန်ခဲ့တယ်လို့ထီလုပ်ငန်းလုပ်ကင်သူတွေကပြောပါတယ်။ထီလက်မဲ့ရောင်းချတဲ့နှုန်းထားအာနာမသိန်းခင်ကနဲ့နှိုင်းရှင်ရောင်းအား96ရာခိုင်နှုန်းလောက်ထိရောကျသွားတယ်လို့သတင်းစာဆရာဦးစီသူအောင်မြတ်ကထီလုပ်ငန်းနဲ့ပတ်သက်တဲ့အချက်လက်တွေနဲ့သူရဲ့လူမှုကွန်ရက်မှာရေးသားထားပါ
ဖြစ်ပြီးဆယ်ရာခိုင်နှုန်းနှုန်းအောက်မှာပဲရောင်းဝရှိတော့တယ်လို့လည်းဆိုထားပါတယ်အမှန်တော့တင်းတပေါင်းပြီးတော့ပြင်းလို့ရဒါပေမဲ့အောက်တွဲလေးပေါက်စီပေါက်အောင်ဆိုပြီးတော့တင်းသွားတော့မပြေးရတာနောက်နောက်ဆိုရင်တော့ငါထင်တယ်နည်းနည်းရောင်းဝတက်လာတင်းတပေါင်းပွဲဆိုတာအုပ်ကြီး၅သိန်းရောင်းမှတင်းတပေါင်းမကွင်းလို့ရတာဟုတ်အုပ်ကြီးက၄သိန်းနဲ့၆တောင်းဆိုပဲရှိသေးတယ်နော်နောက်လာကြတယ်ဘယ်လိုလုပ်ပြမလဲတော့ပြောတော့တော့တော့ဒီဝက်တော့လေးမှာပဲ၅တောင်းတော့ပုံဝင်ဖြစ်တော့မှာတော့လေခီရောင်းအားကငါတို့ခီအနေထားနဲ့ပြောမှတော့ဈေးလို့မှာပဲဒီကောင်ဒါတော့ပုံမှာရောင်းကဒါတော့အောက်ဆုံးစီတိုင်းရှိပြီပဲရှိတယ်နောက်ဆုံးရှင်မဝန်တော်နိုင်ငံတော့ပါဒါအထုတဲ့ဒါပဲတော့တက်ပါဆယ်အောက်ပါပဲရှိတယ်လက်ရှိဒီအခြေအနေတော့ဒီကတော့မညော့တော့ဘူးဆီယနာတိမ်းပြီးနောက်ပိုင်းရောင်းကုန်တယ်ဆိုရက်ထီလက်မှတ်တွေအားလဲစစ်အန္တာမသိငင်ကလေးကထီလုံငန်းလုတ်ကင်သူတွေကြိုတင်မှာယူထားလို့ရောင်းကုန်နေတာဖြစ်တယ်လို့လေလာစောင့်ကြည့်ခဲ့တဲ့ဒင်းစာဆေးရဦးစီသူအောင်မြစ်ကသုံးသပ်ပါတယ်ထီရောင်းဝယ်လုတ်သူတူကတော့ပြည်သူတွေစစ်ကောင်စီကိုတပိတ်မှောက်ပြီးထီမထိုးတာတွေရှိတယ်လို့ထီထိုးဖို့ပတ်စံမရှိလို့မထိုးကြတာတွေလည်းတွေ့ရတယ်လို့ဆိုထားပါတယ်ရှင်းပြောရင်ဒီဝန်မ်းစီတို့ဆိုင်စီလေးတော့နည်းနည်းကာမီအောင်တော့ရောင်းကြည့်တာပေါ့ရောင်းကြည့်ပေမဲ့လည်းအဆင်မပြေပါဘူးငွေကြီးခက်ခဲပေါ့နော်အဲ့လိုလေးတွေရှိနေပါကြတော့မထိုးနိုင်မထိုးတာတဲ့ဆိုင်ရတော့မထိုးနိုင်တာကိုလည်းနည်းနည်းပူများမယ်လို့တော့ကိုယ်ကလည်းနည်းနည်းအဲ့လိုသုံးသက်တာပေါ့နော်ဆီယနာမသိငင်ကဒီလုံငန်းကနေအစိုးရဟာတစ်နှစ်ကိုငွေကျပ်163ဘီလီယံနီးပါးအခွန်ဝင်ငွေရခဲ့ပါတယ်အခုပြည်သူတွေရဲ့ထီမထိုးတဲ့တပိတ်ကြောင့်ထီမရောက်ရဘူးဆိုရင်စစ်ကောင်စီဟာတစ်နှစ်ဝင်ငွေအများဆုံး12ဘီလီယံလောက်ပဲရနိုင်တော့မယ်လို့တင်းစာဆရာဦးစီသူအောင်မင်းကခံမှန်းပြောဆိုပါတယ်ဒီနှစ်ပတ်လုံးထီမရောက်ရဘူးဆိုရင်ထီကရမဲ့အခွန်ဝင်ငွေတဲက151ဘီလီယံလောက်စစ်ကောင်စီကနှစ်နာမှာဖြစ်တာကြောင့်ပြည်သူတွေရဲ့ထီမထိုးတဲ့တပိတ်ဟာအောင်မြင်တယ်လို့လဲဆိုပါတယ်ကျွန်တော်ညီငယ်ပါခင်ဗျာ